ဒီနားမှာချိန်လိုက်နော်ဒီအားဒီမှာချိန်လိုက်မမွေးညနာမူရမဟုတ်ကင်မရာမဆောက် ချောတယ်တကယ်ချောလို့ရိုက်တာပေါ့နော် ဒါကလည်းဒီစကမမြတ်ချပြလိုက်တော့ ဘယ်လောက်ညက်မလဲ ဒီအတူညလေးပဲညတော့ နည်းနည်းလေးပဲညက်ပါ ဒီလေးပဲည သေးလေးပဲညက်ပါအခုကသပင်ကရှည်တော့ရှည်တယ်ရှည်ပေမဲ့ပြက်စီးနေတာဘာမှမလုပ်တော့အဲ့တော့ဆရာကနည်းနည်းအယောင်ကလည်းမိုးချောက်ချောက်ဖြစ်နေတော့အယောင်ကိုနည်းနည်းအညိုမှဆူဆူလေးဆိုပေးမယ်ပြီးရင်ဒီမှာ6တွေ့နေတဲ့သပင်ကိုဆရာအစီသွင်းပေးလိုက်မယ် BC treatment လေးနဲ့နော်ပြီးသပင်လည်းနည်းနည်းအဖျားလေးညက်ပေးမယ်ဖြစ်မှာဒီလိုသပင်နဲ့ရှားပါပဲနော်တွေ့ရမြင်ခဲ့တဲ့အခါမျိုးလေး ဆရာကိုသိချလိုက် ဟမ် ဆရာကိုသိချလိုက် ဟောစိတ်ချလိုက်တော့အလှဆုံးလေးလုပ်ပြလိုက်မယ်နော်